အားလုံးပဲမင်္ဂလာပါကျွန်တော်ကတော့အခုလက်ရှိကိုဘူရာဘဖိုးတုံးနေတဲ့လူတစ်ယောက်ပါအဲကြောင့်ကိုဘူရာဘဖိုးရဲ့ကွန်ထရိုးအပိုင်းလေးနေနဲ့နည်းနည်းလေးစကေးပြခြင်းလို့ပါအားလုံးပဲမင်္ဂလာပါ Kubota Mini Excavator at GBS.